တခွားသည့်ဟာကဘာပေါ်မှာလူကြိုက်များတဲ့စူပါစားစာများထဲမှတစ်ခုဖြစ်ပြီးစူပါစားစာများသည့်ကျန်းမာရေးဆိုင်ရာအကျိုးကျေးဇူးဆယ်မျိုးထက်မနည်းကိုဒီဗီဒီယိုမှာပေါင်းစပ်ထည့်သွင်းပေးထားပါတယ်။တခွားသည့်ရဲ့အာဟာရတက်များနဲ့တင်တဲ့ကျွန်ုပ်တို့သည့်ဒီအရာများကိုကျွန်ုပ်တို့ရဲ့အစားအသောက်များမှပုံမှန်ထည့်သွင်းတင်ပါတယ်။အတုံးမှာပဲဖြစ်စေခရင်ရှုံးများတဲ့အနှစ်မှာဖြစ်စေတခွားသည့်ကိုငင်းဆန်ဖို့ခက်ပါလိမ့်မယ်။ဒါပေမဲ့ဒီဟင်းသီးဟင်းရွက်ကဟင်းပွဲအတွက်အရသာရှိပြီးနူးညံ့တဲ့အရသာနဲ့အသွင်ပြင်းချက်စင်တွေပေးစွမ်းပါတယ်။တခွားသည့်မှာကျန်းမာရေးနဲ့ညီညွတ်တဲ့အာဟာရတက်တွေပါဝင်ပါတယ်။တကယ်တော့တခွားသီးစားခြင်းကတင့်အားရေတက်ပြေဝစေပြီးရောင်ရမ်းမှုကိုလျှော့ချစေကသွေးရင်းတခြားဓာတ်ကိုလျှော့ချစေခြင်းနဲ့အခြားအရာများကိုလည်းကူညီပေးနိုင်တယ်။တခွားသီးရဲ့ကျန်းမာရေးအကျိုးကျေးဇူးများအကြောင်းပုံမနာလည်သိရှိဖို့ကျန်းမာရေးပညာရှင်များနဲ့ဆွေးနွေးခဲ့ပြီးတင့်အစားအစာမှာတခွားသီးများများထည့်ဖို့ချက်ပြုတ်နည်းများကိုစုဆောင်းထားပါတယ်။တခွားသီးအာဟာရတခွားသီးဟာကဘာတဝမ်းမှာအဓိကဟင်းချက်အဖြစ်နှစ်ပေါင်း3000ကျော်ကြာခဲ့ပြီဖြစ်တယ်။တခွားသည့်ဒီအိန္ဒိယမှာစတင်ပေါ်ပေါက်လာပြီးမကြာခင်မှာပဲသူ့ရဲ့ကြော်ကြားမှုဟာအာရှတိုက်မှာအစာဖြစ်ပြီးထို့နောက်ကမ္ဘာနှံ့မှာကြီးထွားလာခဲ့ပါတယ်။တခွားသည့်ဖျုံသည့်တခွားဖျုံသည့်ဖျဲသည့်နဲ့ရွှေဖျုံသည့်များသည့်ဘူးသည့်မျိုးစိတ်မိသားစုမှဖြစ်ကာနည်းပညာအရသူတို့ဟာအသည့်ဖြစ်ပါတယ်။မျိုးပေါင်း100ကျော်ရှိပေမဲ့အခွန်မှာရှိတဲ့တခွားသည့်အစိမ်းရဲ့ပြင်းပြအာဟာရတံမှုများကိုဒီနေရာမှာကြည့်ပါအခွန်မခွာထားတဲ့တခွားသည့်ဒီအာဟာရအရှိဆုံးဖြစ်ကြောင်းသတိပြုပါရေ288ဂရမ်ကယ်လိုရီ45.2ခေါ်ပရိုတင်း1.96ဂရမ်အကြံပြုထားတဲ့နေ့စဉ်တံမှုသို့မဟုတ်ဒီဘီရဲ့3.92ခိုင်နှုန်းအစီ3.331ဂရမ်ကာဘိုဟိုက်ဒရိတ် 10.9 ဂရမ်ဖိုင်ဘာ 0.5 ဂရမ်5.36ရာခိုင်နှုန်း TV တခြား5.33ဂရမ်ကယ်စီယမ် 48.2 မီလီဂရမ်3.81ရာခိုင်နှုန်း TV တန် 3.843 မီလီဂရမ်4.68ရာခိုင်နှုန်း TV မက်ဂနီဆီယမ်39.1 mg 9.31 ရာခိုင်နှုန်း TV ပိုတက်ဆီယမ်442 mg 9.40 ရာခိုင်နှုန်း TV ဆိုဒီယမ်6.32 mg 3.62 mg 9.48 ရာခိုင်နှုန်း TV တခွားသည့်ကျန်းမာရေးအကျိုးကျေးဇူးများဒါတွေကတော့တခွားသည့်ကိုဆက်စားဖို့မှတ်သားလောက်เสียအကြောင်းရင်းအချို့ပါ1အသားရည်ကိုအားကောင်းစေတယ်တခွားသည့်မှာရေတက်မြင့်မားစွာပါဝင်တာကြောင့်တင့်အသားရည်ကိုအဆိုးတက်ထိန်းပေးတယ်လို့မှတ်ပုံတင်ထားတဲ့အာဟာရဗေဒပညာရှင်မဝါရန်မန်ကာကပြောပါတယ်တခွားသည့်ဒီတက်တိုးစန့်ကျင်ပစ္စည်းနဲ့ဗီတာမင်စီရဲ့အရင်းမြစ်ကောင်းတစ်ခုဖြစ်ပြီးတက်တိုးစန့်ကျင်ဖြစ်စီမှုကြောင့်အရေပြားပျက်စီးမှုကိုကာကွယ်ပေးတာကြောင့်တခွားသည့်ဒီအရေးပြားကျန်းမာရေးအတွက်အကျိုးပြုနိုင်တယ်လို့မန်ကာမှပြောကြားခဲ့ပါတယ်။နှစ်ကိုခံအစနစ်ကိုကောင်းမွန်စေတယ်။တခွားသည့်မှာဗီတာမင်စီနဲ့ပိုတက်ဆီယမ်နှစ်မျိုးလုံးမှတ်သားလောက်ဆရာပမာဏလည်းပါဝင်နေပါသေးတယ်။ဗီတာမင်စီမှာဓာတ်တိုးစန့်ကျင်ပစ္စည်းလည်းပါဝင်တာကြောင့်ကိုခံအစနစ်ကိုမြင့်တင်ပေးပါတယ်။တခွားသည့်မှာပါတဲ့ပိုလီဖီနောနဲ့ဂျူကာဘီတာဆင်ဟာကင်ဆာဆဲလ်တွေကိုတည်စေတဲ့အပြင်ခန္ဓာကိုယ်အနှံ့မပြန့်ပွားအောင်လည်းကာကွယ်ပေးနိုင်တယ်လို့သုတေသနပြုချက်တွေအရသိရပါတယ်။၃ရေတက်တခွားသည့်ရဲ့ကျန်းမာရေးဆိုင်ရာအကျိုးသက်ရောက်မှုတွေကိုသိထားရင်ရေတက်ပြေဝနေတယ်ဆိုတာသိနိုင်ပါတယ်။တခွားသည့်မှာရေတက်ပါဝင်မှုမြင့်မားပြီးအဆိုးတက်ကိုထိန်းသိမ်းပေးပါတယ်လို့ဆေးဘက်ဆိုင်ရာအာဟာရပညာရှင်ဒန်နမောလင်ကာရှင်းပြသည်။တကယ်တော့သူတို့ဟာအနည်းဆုံးရေ95ရာခိုင်နှုန်းနဲ့ဖွဲ့စည်းထားတာကြောင့်သူတို့ကိုတင်စားနိုင်တဲ့ရေတက်အများဆုံးအစားအစာတွေကတခုဖြစ်လာပါတယ်။ကျွန်ုပ်တို့ရဲ့ကိုယ်ခန္ဓာသည်ရေအများစုဖြင့်ဖွဲ့စည်းထားတာကြောင့်ရေတက်သည်ကျွန်ုပ်တို့ရဲ့ကိုယ်ရင်းအင်္ဂါစနစ်အားလုံးအထူးသဖြင့်ကျွန်ုပ်တို့ရဲ့ကြောက်ကပ်ကိုကောင်းမွန်စွာလည်ပတ်နေစေဖို့အတွက်အဓိကတော့ချက်ဖြစ်ပါတယ်။ဤသည်ကျွန်ုပ်တို့အားကျန်းမာတဲ့သွေးပေါင်ခြင်းကိုထိန်းသိမ်းဖို့ကူညီပေးပြီးကျွန်ုပ်တို့ရဲ့အစိတ်ဖြေစနစ်ကိုအရှိန်ဟုန်ဖြင့်ပြည့်လွတ်နေစေဖို့လည်းကူညီပေးပါတယ်။လေသွေးရင်းတခြားဓာတ်ကိုထိန်းညှိပေးသည်တခွားသည့်သည်သွေးရင်းတခြားဓာတ်ကိုထိန်းညှိပေးတဲ့အပြင်စီးကျူယောဂါကိုကာကွယ်ဖို့သို့မဟုတ်ထိန်းသိမ်းပေးတာကိုလည်းအထောက်အကူပြုပါတယ်တခွားသီးစားသုံးခြင်းကသွေးရင်းတခြားဓာတ်ကိုပိုမိုကောင်းမွန်စွာထိန်းချုပ်နိုင်ပြီးစီးကျူယောဂါကိုစန့်ကျင်တဲ့အကျိုးသက်ရောက်မှုများရှိကြောင်း
အပြန်အလှန်နဲ့ပေါင်းစပ်ဆေးဝါးချာနယ်မှာထုတ်ဝေတဲ့သုံးသပ်ချက်တစ်ခုမှာဖော်ပြထားပါတယ်။ဒါ့အပြင်တရိတ်ဆန်လေ့လာမှုတစ်ခုအရကျူကိတ်တွေဟာစီးကျူယောဂါရဲ့ရောင်ရမ်းတဲ့ဘေးထွက်ဆိုးကျိုးတွေကိုတားဆီးနိုင်ပြီးခန္ဓာကိုယ်အနှံ့ဓာတ်တိုးစေတဲ့စိတ်ဖိစီးမှုများကိုလျှော့ချပေးကြောင်းတွေ့ရှိခဲ့ပါတယ်။ငါးရောင်ရမ်းမှုကိုလျှော့ချပေးသည်။တခွားသည်မှာဓာတ်တိုးစန့်ကျင်ပစ္စည်းတွေလည်းအပြည့်ရှိပါတယ်လို့မင်းလင်းကဆိုပါတယ်။အခြားပင်အခြေခံအစားအစာများလို့တခွားသည်မှာအပင်ကျက်ပေါင်းများသို့မဟုတ်ပိုလီဖီနောများအထူးသဖြင့်လီဂန်နဲ့ကျူကာဘီတာစင်များကျွေးဝပါတယ်ဖရီရက်ဒီကယ်များကနှလုံးယောဂနဲ့ကင်ဆာလိုနာတာရှည်ယောဂများကိုဖြစ်စေနိုင်တယ်ဒီအပင်ကျက်ပေါင်းများကခန္ဓာကိုယ်အနှံ့ရောင်ရမ်းမှုနဲ့ဖရီရက်ဒီကယ်များကိုတိုက်ဖျက်ပေးပါတယ်6အစာချေခြင်းကိုအထောက်အကူပြုသည်တခွားသည်ရဲ့အမြင့်တက်ပါဝင်မှုနဲ့အတူရေတက်ပါဝင်မှုကတခွားသည်ကိုအစာချေဖျက်ဖို့အထောက်အကူပြုတဲ့ကျန်းမာရေးနဲ့ညီညွတ်တဲ့အစားအစာတစ်ခုဖြစ်စေပါတယ်။တခွားသီးမှာပျော်ဝင်နိုင်တဲ့အမြင့်တက်တွေအထူးမြင့်မာပြီးကိုလက်စထရောပမာဏကိုလျှော့ချဖို့ပုံမှန်နဲ့ကျန်းမာရေးဇီဝဖြစ်ပျက်မှုကိုမြင့်တင်ပေးပါတယ်။ရည်တည်မှန်ကန်တဲ့အစာချေဖို့အတွက်မရှိမဖြစ်လိုအပ်တာကြောင့်ခန္ဓာကိုယ်မှပြိုကွဲပြီးအာဟာရများကိုစုပ်ယူနိုင်စေပါသည်။ဝမ်းချုပ်ခြင်းနဲ့ဝမ်းလေခံခြင်းတို့ကိုလည်းကာကွယ်ပေးတယ်။ပိုတက်ဆီယမ်ဖြည့်စွက်ခြင်းသည်တခွားသီးရဲ့ရည်တက်ကိုမြင့်တင်ပေးနိုင်တာကြောင့်ဒီတတုဒက်ကခန္ဓာကိုယ်အနှံ့ရေတက်မြတ်မှုကိုထိမ့်သိမ့်ပေးတဲ့ electrolyte တစ်မျိုးဖြစ်ပါတယ်။ခုနှစ်စပင်ကြီးထွားမှုကိုအားပေးသည်။တခွားသီးမှာဆီလီကွန်နဲ့ဆာလဖာအပြင်ပိုတက်ဆီယမ်တို့ပါဝင်တာကြောင့်စပင်ပေါက်ခြင်းကိုအားပေးပြီးစပင်ကျွတ်တာကိုတားဆီးပေးတယ်လို့အားလုံးသိကြပါတယ်။အထူးသဖြင့်ဆီလီကွန်နဲ့ဆာလဖာတို့သည်ဆန္ဒကျွတ်ဆက်မှုနဲ့ကွဲရခြင်းကိုကာကွယ်နိုင်တာကြောင့်ဆန္ဒထိန်းသိမ်းမှုဆိုင်ရာထုတ်ကုန်များစွာမှာပါဝင်ပစ္စည်းများဖြစ်သည့်ဆီလီကွန်သည်ဆန္ဒများကိုတန်ဆွမ်းစေပြီးကွဲအပ်မှုကိုလျှော့ချပေးပြီးစပင်ကိုတောက်ပြောင်စေတယ်။ဆာလဖာသည်ဆန္ဒကိုပြုပြင်ပေးတဲ့ပရိုတင်းတစ်မျိုးဖြစ်တဲ့ creatine ထုတ်လုပ်မှုအတွက်မရှိမဖြစ်လိုအပ်ပြီးဆန္ဒကိုပျော့ပြောင်းမှုနဲ့တားရှိခံစေပါတယ်။ဥယျာဉ်ပြားကိုအာဟာရဖြည့်ပေးပြီးကျန်းမာသန်စွာနဲ့စံကေတာကြီးထွားမှုကိုအားကောင်းစေဖို့အတွက်ဒီတတုဒတ်တွေလိုအပ်ပြီးတခွားသီးမှာစားသုံးရရှိနိုင်ပါတယ်။ရှစ်အယိုးကျန်းမာရေးကိုမြှင့်တင်ပေးပါတယ်။တင်စားတဲ့တခွားသီးတစ်ခွက်စာတိုင်းဟာအယိုးကျန်းမာဖို့အတွက်အရေးကြီးတဲ့ဗီတာမင် K ရဲ့နေ့စဉ်လိုအပ်ချက်နဲ့နီးကပ်လာပါပြီ။အယိုးတရှုမြောက်ဖွဲ့စည်းဖို့အတွက်လိုအပ်တဲ့ပရိုတင်းအယိုကယ်စီယမ်ရဲ့အရေးပါတဲ့ရှိပိနိမိတ်ဖြစ်တဲ့ဗီတာမင် K သည်ခန္ဓာကိုယ်အနှံ့ကျန်းမာတဲ့သွေးကဲမှုကိုထောက်ပံ့ပေးပါတယ်။ကိုယ်ကဒရင်းနဲ့ဆူခြင်းကိုလျှော့ချပေးနိုင်သည်။တခွားသည့်လိုအပင်အခြေခံအစားအစာအချို့မှာဖလာဝိုနိုင်တဲ့တန်နင်များပါဝင်ပြီးကဒရင်းရှိဘက်တီးရီးယားများကိုခြေဖျက်ပေးနိုင်ပြီးကဒရင်းနဲ့ဆူခြင်းကိုလျှော့ချပေးနိုင်တယ်လို့မန်နကွန်မှာရှင်းပြသည်။ပြီးတော့တခွားသည့်ဝါရာကဒရွေးထွက်တာကိုဖြစ်ပေါ်စေပြီးအနံ့ဆိုးတွေကိုလျှော့ချပေးတယ်လို့မန်နကကဆိုပါတယ်။တခွားသည်ဟာကဒရင်းနံ့ဆိုးခြင်းကိုတတ်တာစေဖို့ပထမဆုံးရွေးချယ်မှုဖြစ်မဖြစ်ကိုအတည်ပြုဖို့အရေးသွေးမြင့်ဒေတာလိုအပ်ပေမဲ့အနေနဲ့ပါတဲ့ဆွတ်ဖက်မှုတစ်ခုဖြစ်ပြီးစိတ်တုံ့ပြုံမှုနဲ့ရောထားတဲ့တခွားသည့်တုံးတွေဒါမှမဟုတ်တူနာနဲ့စိတ်တုံ့နေလို့နဲ့ရောထားရင်တင်ရှားနေတဲ့ကဒရင်းနံ့ဆိုးစေးဖြစ်မှာမဟုတ်ပါဘူးလို့မန်နကကဆိုပါတယ်။တစ်ဆက်ဖောယောင်ခြင်းကိုပျောက်ကင်းစေသည်တခွားသီးမှာတတုဒတ်များစွာကျွေးဝပြီးအဲ့ဒီထဲကပိုတက်ဆီယမ်အိုင်ယွန်းတွေပုံများပါတယ်ပိုတက်ဆီယမ်အိုင်ယွန်းသည်ခန္ဓာကိုယ်မှရေများကိုဆွတ်ထုတ်ပြီးဖောယောင်ခြင်းကိုပျောက်ကင်းအောင်ကူညီပေးနိုင်ပြီးအထူးသဖြင့်ပြုပြင်ထားတဲ့အစားအစာများအလွန်ကျွန်းစားပြီးအရသာအလွန်ကျွန်းစားသူများအတွက်ပိုတက်ဆီယမ်အိုင်ယွန်းသည်ခန္ဓာကိုယ်မှဆိုဒီယမ်ကိုဆွတ်ထုတ်နိုင်ပြီးဖောယောင်ခြင်းကိုပျောက်ကင်းစေပါတယ်ဆက်တဲ့ကိုလေးချိန်ကြာကိုကူညီပေးတယ်တခွားသီးမှာရေတက်နဲ့အမြင့်တက်ကျွေးဝပြီးအစာမစားခင်တခွားသီးကိုဝါစားပေးမယ်ဆိုရင်သွေးရင်းတကြားဓာတ်ကိုတည်ငြိမ်စေကအစာစားခြင်းရဲ့အကျိုးသက်ရောက်မှုကိုလည်းလျော့ပါးစေမှာဖြစ်ပါတယ်ဆက်နှစ်သွေးပေါင်ကျစေခြင်းအမေရိကန်နှလုံးအဖွဲ့အစည်းရဲ့အဆိုအရတခွားသီးမှာပိုတက်ဆီယမ်အီလက်ထရောနစ်တွေကျွေးဝစွာပါဝင်တာကြောင့်ဆိုဒီယမ်ကြောင့်ဖြစ်တဲ့ရေဖြင်းဆွဲခြင်းကိုနှိကွေးစေပြီးသွေးဖိအားကိုလျော့ကျစေနိုင်ပါတယ်စေတုံနှလုံးကျန်းမာရေးတခွားသီးဖြော်ရည်မှာပိုတက်ဆီယမ်ပါဝင်မှုဟာနှလုံးကျန်းမာရေးကိုအကျိုးပြုနိုင်ပြီးတခွားသီးမှာပါတဲ့ဓာတ်တွေကကိုလက်စထရောကိုလျှော့ချပေးနိုင်ပါတယ်ပိုတက်ဆီယမ်သည်သွေးပေါင်ခြင်းကိုထိန်းညှိရာမှာ
အရေးပါတဲ့အခန်းကဏ္ဍမှာပါဝင်တဲ့တတ္ထုဓာတ်တစ်မျိုးဖြစ်တယ်။သွေးတိုးသို့မဟုတ်သွေးတိုးယောဂဟာနှလုံးယောဂနဲ့လေဖြည့်ခြင်းအပါအဝင်နှလုံးသွေးကြောဆိုင်ရာယောဂများဖွံ့ဖြိုးတိုးတက်မှုအတွက်အဓိကအန္တရာယ်ဖြစ်စေတဲ့အချက်ဖြစ်ပါတယ်။ဆယ်လီရိုးရှင်းတဲ့တည်ရစာဖြစ်စားနိုင်သည်။တခွားသည်ဟာကယ်လိုရီနည်းပြီးလက်ဆက်တဲ့တည်ရစာတစ်မျိုးဖြစ်ပြီးလက်လက်ဆက်ဆက်ဒါမှမဟုတ်ချက်ပြုတ်စားလို့ရပါတယ်။ဥပမာတခွားသည့်တလုံးလုံးကိုဒိန်ချင်ဆော့စ်ထဲနှစ်ပြီးစားပါဒါမှမဟုတ်လှီးဖြတ်ပြီးတုပ်စားပါတခွားသည့်မှာရေဓာတ်ပါဝင်မှုမြင့်မားတာကြောင့်တင့်အားကြာရှည်စွာပြည့်ဝနေအောင်ကူညီပေးနိုင်တဲ့တည်ရစာတစ်ခုဖြစ်သည်ဒါအပြင်တခွားသည့်ကိုရေထဲမှာထည့်ပြီးတောက်သုံးနိုင်တာတချို့လူများအတွက်ကိုမိုဆွဲမှတ်ဖွယ်ဖြစ်စေနိုင်တယ်မြင့်ရများတဲ့တခွားသည့်အမျိုးအစားများအထက်ဖော်ပြပါအတိုင်းရွေးချယ်စရာတခွားသည့်အမျိုးအစားများစွာရှိပြီးယခုလူရသည်မှာတင့်ဥယျာဉ်မှာစိုက်ပျိုးနိုင်ပါတယ်အင်္ဂလိပ်တခွားသည်သူမဟုတ်ဖန်လုံအိမ်တခွားသည်ရှေလျားပြီးအစိမ်းရင်ရောင်တခွားသည်များကိုကုံစုံဆိုင်တွင်မှပလတ်စတစ်အိမ်များဖြင့်ထုတ်ပိုးထားလေးရှိပြီးသူ့ရဲ့အရေးကူများသည်ပါလွာပြီးရေဆေးပြီးနောက်စားသုံးနိုင်ပါသည်ဂျပန်တခွားသည်အစိမ်းရင်ရောင်ကျင်းမြောင်းတဲ့တခွားသည်များသည်အဖို့အထစ်ရှိတဲ့အရေးပြားရှိပေမဲ့အခွန်မခွာပဲစားရလောက်အောင်ပါလွာပါသည်ပါရှန်တခွားသည်ဒီတခွားသည့်အမျိုးအစားသည်အင်္ဂလိပ်တခွားသည့်ထက်တူပြီးအစီပိုပေမဲ့အင်္ဂလိပ်တခွားသည့်နဲ့အလွန်ဆင်တူပြီးပြီးတော့တင်းကျပ်တဲ့အချက်လည်းရှိပါသေးတယ်။အခွန်ခွာဖို့မလိုအပ်ပဲကုံစုံဆိုင်တွေမှာအလွယ်တကူရှာတွေ့နိုင်ပါတယ်။အာမေးနီးယန်းတခွားသည်၊မွေးတခွားသည့်လိုလေလူသိများတဲ့အာမေးနီးယန်းတခွားသည့်များသည်နတ်မောင်ပြီးလှပစွာအစိမ်းဖြော့ဖြော့အရေးကြောင်းစင်းစင်းများရှိတယ်။သူတို့သည်ပြီးပြည့်စုံတဲ့တရေစာသို့မဟုတ်အချင်းဖောက်ချင်းတွေပြုလုပ်ပါတယ်။တံပိယတာခွားသည်ဒီမျိုးစားကိုလေယာဉ်စည်းကွက်မှသာတွေ့ရှိနိုင်တာကြောင့်ရနိုင်ရင်စမ်းသုံးကြည့်ပါတံပိယတာခွားသည်ဒီအယောင်ဖြော့ပေမဲ့ခြင်းနဲ့အတီးရဲ့အရွယ်စားနဲ့ပုံတန်းတူလာကြောင်းတံပိယတာခွားသည်လို့အမည်တွင်ခြင်းဖြစ်တယ်ဒီတာခွားသည်ဒီချုံမြင်တိမ်မွေးတဲ့အရသာရှိတာကြောင့်အတီးနှစ်တီးကြားမှာတူညီမှုအလုံးနီးပါးရှိပါတယ်လက်ဆက်ပြီးလွယ်ကူတဲ့တခွားသည့်ချက်ပြုတ်နည်းများတခွားသည့်နဲ့တင်လုံးနိုင်တဲ့အရာတွေအများကြီးရှိတာကြောင့်ဗမာဆရာမလဲဆိုတာမသေးချာဘူးဆိုရင်ကျွန်တော်တို့အကြိုက်ဆုံးချက်ပြုတ်နည်းအချို့ကိုဖော်ပြပေးလိုက်ပါတယ်။ခရီးမန်တခွားသည့်တို့ပါဝင်ပစ္စည်းများတခွားသည့်အလက်စားတခွားသည့်နှလုံးကိုအခွန်ခွာပါ။ဂရိတိန်ချင်းခရီးဆော့စ်အတွက်အစီပြည့်တိန်ချင်းကိုသုံးပါ။စားသည့်တခွားသည့်မှပိုရှန်နေတဲ့အဆိုဓာတ်ကိုထုတ်ယူသည်။ဇီယာစိလက်ဆက်တဲ့ဇီယာစိကိုအတုတ်ထဲသို့ရောမွေပြီးအလှဆင်ပါ။တခွားသည့်ပြင်ဆင်မှုတခွားသည့်ကိုအခွန်ခွာပြီးအစာလိဖြည့်ဆက်ဖြင့်လိပြီးစားဖြန့်ပေးပါ။ဒိန်ချင်းဇီယာစိနဲ့တခွားသည့်တို့ကိုဇလုံးကြီးကြီးထဲမှညင်သာစွာထည့်ပြီးတမအောင်ရောမွေပေးပါ။ချက်ချင်းစားဖို့သို့မဟုတ်စားဖို့အစဉ်သင့်ဖြစ်တဲ့အထိအေးခံထားပါ။လက်ဆက်တဲ့ဇီယာစိဖြင့်အလှဆင်ပါ။ခွားသည့်ပေါင်မုံမိနစ်ပိုင်းအတွင်းလွယ်ကူတဲ့အရသာရှိသောပေါင်မုံကိုပြုလုပ်ပါ။တေလိုအပ်သမျှမှာတခွားသည့်ဟမ်မုစ်နဲ့ပေါင်မုံပါဝင်ပစ္စည်းများဟယမုစ်ပေါင်မုံတစ်ချက်လျင်တစ်စုံမှနှစ်စုံခန့်ပေါင်မုံခင်တခွားသည့်ကိုပပလိထားပါခရမ်းကျင်သည့်ကိုပပလိထားပါပင်စိမ့်ကိုအကြံဖြင့်လှီးဖြက်ပါအရသာတွက်စားနှင့်ငရုတ်ကောင်းရွေးချယ်နိုင်သည့်ဇီယာစိအနေငယ်ညွန်ကြားချက်ကင်ထားတဲ့ပေါင်မုံပေါ်မှာလှီးထားတဲ့တခွားသည့်နဲ့သို့မဟုတ်ခရမ်းကျင်သည့်လှီးထားတဲ့ပင်စိမ့်တို့ဖြင့်ဖြန့်ခင်းပါစားငရုတ်ကောင်းတို့ဖြင့်ရောနယ်ပါဆန္ဒရှိရင်ဇီယာစိဖြင့်အလှဆင်ပါ3. တခွားသည့်ကင်ချီဒါကိုကိုစမ်းသုံးကြည့်ပြီးနောက်စတိုးဆိုင်မှာချင်းချင်းများကိုထပ်ပြီးဝယ်ချင်မှာမဟုတ်တော့ပါ Wine Fuel Shell ကရေထဲမှာကာဘီဒခွားသည့်လေးလုံးကိုထည့်ပြီးချိုတဲ့ကြက်သွန်နေထောင်းထားတဲ့ကြက်သွန်ဖြူလေးညင်းပွင့်တကြားဇီယာစိငရုတ်ကောင်းမှုကရဝေးရွံ့နေစားထည့်ပါဒီချက်ပြုတ်နေသည့်ကာဘီဒခွားသည့်အသေးစားကျွရွေမျိုးကွဲကိုတများလုံးတိတ်ထားခြင်းဖြင့်ခိုင်မာပြီးကျွရွတဲ့အချိန်ဖြစ်သူပြောင်းလဲပေးပါတယ်အခြားတခွားသည့်အမျိုးအစားများသည့်ကောင်းစွာအလုပ်လုပ်ပေမဲ့ကာဘီတာခွားသည်များသည်တင်းငယ်သည့်6လက်မအောက်ရှိလျားပြီးအစေနှဲငယ်သာရှိကာအရင်နေပါပြီးအပြင်ဘက်အလော်မရှိတဲ့အတွက်အချင်းဖောက်ဖို့စံပြဖြစ်စေပါတယ်။တင်းတွင်ကာဘီအပိုရှိရင်သူတို့ကိုအရသာရှိတဲ့အတုများသို့မဟုတ်စားစာများမှထည့်ပါ။ပါဝင်ပစ္စည်းများကာဘီတာခွားသည်လေးလုံးအလျားတိုင်း၄ဘိုင်းဖြတ်ပါ။ဝိုင်းဖြူရှာလကာရီ၄ဘိုင်း၃ဘိုင်းခွက်၊ချစ်သွန်နီအမွေ၄ဘိုင်း၁ဘိုင်းခွက်ဥပမာ Vitalia တို့မဟုတ် Walla Onions ကိုပပလိထားပါ။ကျက်သွန်ဖြူနှစ်မွာနှုတ်နှုတ်ဆင်းထားပါ။တကြားနှစ်စွန်း၊ဇီယာစိလက်ဖက်ရည်စွန်းတစ်စွန်း၊ငရုတ်ကောင်းမှု
လက်ဖက်ရည်စုံတစုံကြက်ရဝေးရွက်တရွက်စားကြံညွန်ကြားချက်တခွားသီးကိုအိုးတို့မဟုတ်အခြားတင်းကျက်စွာဖုံးနိုင်တဲ့ကွန်တိန်နာတစ်ခုမှထည့်ပါရှာလကာဤကျက်တွန်နီကျက်တွန်ဖြူတကြားဇီယာစစ်မြုပ်ကောင်းမှုကြက်ရဝေးရွက်စားလက်ဖက်ရည်စုံနှစ်စုံနဲ့ရင်သွေးလေးပိုင်းသုံးပိုင်းခွတ်တို့ကိုစလုံးတစ်ခုထဲမှာရောမှုပါတကြားပြော်သွားတဲ့အထီးမှုပေးပါရှာလကာရဲ့အယောနှော့ကိုအဖုံးလုံးလုံးပိတ်ပြီးအနည်းဆုံးတရက်ခန့်ထားပါတခွားတိကင်ချီသည်တပတ်အထီးကြာရှိခံလိမ့်မယ်ဒီလက်ဆက်တဲ့ကျွရသောအရသာရှိသောခြင်းချင်းများကိုတင်ချက်ချင်းစားသုံးနိုင်ပါတယ်တခွားတိကင်ချီသည်အတုံများပါကများနဲ့ထုတ်ပိုးမှုများမှာကောင်းမွန်ပြီးဘလို့အစားအစာနဲ့မဆိုအနံ့အရသာရှိပါတယ်လေးအိန္ဒိယကျတုန်နီတခွားတိတို့ပါဝင်ပစ္စည်းများနန်းနန်တို့မဟုတ်စီယာတခွားတိအသေးနှလုံးတံပရတစိတ်ဂါရမ်မဆလာလက်ဖက်ရည်စုံထက်ဝက်ချယ်ရီခရမ်းကျင်တိတစ်ခွက်ကျတုန်နီတချံမြုပ်တိစိတ်နှဲငယ်ညွန်ကြားချက်ကျတုန်နီကိုအခွန်ခွာကခေါင်းနဲ့အမီးကိုဖယ်ပြီးအစာလီဖြတ်ဆက်ဖြင့်လှိထားပါလှိထားတဲ့ကျတုန်နီကိုရေခဲရည်ထဲမှာ15မိနစ်ခန့်အေးခံထားကကျက်တုန်နီရဲ့အနံကိုရှော့ချပါတခွားသီးကိုအတုံးသေးသေးလီးပြီးစားနေငယ်ထဲကရေတက်ခန်းချောက်စီပါဒီလိုနီးနဲ့တခွားသီးတွေပိုကျွတ်လာပါလိမ့်မယ်မုံလာဦးနီများကိုအခွန်ခွာပြီးအစာလီဖြတ်ဆက်ဖြင့်အချောင်းသေးသေးလီးဖြစ်ပါချယ်ရီခရမ်းကျင်သီးနဲ့နန်းနန်းတို့ကို processor မှာထည့်ပြီးဓာပြဖြင့်လှိပါခရမ်းကျင်သီးကိုအလိုမင်းမလီဖြစ်မိအောင်ဂင်းကိုပုတ်ပုတ်ပပနှိပ်ပြီးအခြေအနေကိုစစ်ဆေးဖို့ဂင်းကိုရက်တက်နိုင်တယ်။လှီထားတဲ့ခရမ်းကျင်သီးနဲ့နန်းနန်းချစ်ထားတဲ့မုံလာဦးနီနှုတ်နှုတ်ဆင်းထားတဲ့ကျက်တုန်နီနဲ့စားစင်အောင်ဆေးပြီးတဲ့တခွားသီးတို့ကိုအတုံးလိုက်အတုပ်ပကံလုံးနဲ့ထည့်ပါ။တံပရာကြီးညစ်ကကောင်းစွာတမအောင်ရုံးမှုပါ။နာနန်းဆော့စ်ချစ်ထားတဲ့ကျက်တာတခွားခောက်ဆွဲ။ပါဝင်ပစ္စည်းများတခွားသီးသေးသေးသုံးလုံးကျက်ရင်သာ50ဂရမ်နန်းစီလက်ဖက်ရည်စုံတစုံကျက်တုံဖြူသုံးဝပဲငံပြရည်တစုံမုံလာဦးနီတစ်ပိုင်ကျက်ဥတလုံးအနက်ရောင်ရှာလကာရည်လက်ဖက်ရည်စုံတစုံညွန်ကြားချက်နန်းစီရှာလကာရည်နန်းဖြူဆော့စ်နဲ့ပဲငံပြရည်တို့ကိုခွက်တစ်ခုထဲထောင်းထားတဲ့ကျက်တုံဖြူကိုထည့်ပြီးမှုပေးပါတခွားသီးနဲ့မုံလာဦးနီတို့ကိုအစာလီဖြတ်ဆက်ပုံတံချစ်သားဖြစ်ချစ်ထားပါကျက်သားရင်သားကိုပြုတ်ပြီးပပလိထားပါထို့နောက်ကျက်ဥပြုတ်ကရိယာဖြင့်ကျက်ဥပြုတ်ထားပါပကံပြားပေါ်မှာတခွားသီးခောက်ဆွဲမုံလာဦးနီနဲ့ကျက်ဥပြုတ်များကိုစနစ်တကျစီထားပြီးချစ်ထားတဲ့ကျက်ရင်အုံကိုအပေါ်မှတင်ကာဆော့စ်ကိုလောင်းထည့်လိုက်ပါ6တရုတ်နလန်တခွားသီးနဲ့နလတ်သီးဖြော်ရည်ဒီတခွားသီးဖြော်ရည်ကိုတငုံတောက်လိုက်ယုံနဲ့ဆွဲလန်းသွားလိမ့်မယ်အခုံခွာထားတဲ့တခွားသီးအတုံးများကိုအေးခဲထားတဲ့နန်းနန်းသီးအတုံးများလက်ဆက်တဲ့ပင်စိမ့်နဲ့တံပရာရည်တို့ဖြင့်ပေါက်ဆက်ထားသည်တင်သည်တရုတ်နန်းနန်းပင်ရိုးသို့မဟုတ်ပင်စိမ့်ပင်များဖြင့်အလှဆင်နိုင်သည်ပါဝင်ပစ္စည်းများအေးခဲနာနတ်သီးတစ်ခွက်လီးဖြတ်ထားတဲ့အင်္ဂလိပ်တခွားသီးတစ်ခွက်ဟင်းနုငွေရွက်တစ်ခွက်ထုတ်ဂျင်းလက်လက်ဆက်ဆက်တလက်မောက်ကိုအခုံခွာထားပါနို့၄ဘိုင်း၃ဘိုင်းခွက်အချို့မပါတဲ့နို့ကိုရွေးချယ်ပါပုံးလို့စီတုပ်ဖူးအစီစပွဲတင်စုံနှစ်စုံချီယာစစ်တစုံတံပရာကြီးစပွဲတင်စုံနှစ်စုံတံပရာသည်တလုံးခန့်ညွန်ကြားချက်ပါဝင်ပစ္စည်းများအလုံးကိုမျက်နှုံးမြင့်ဖြိုဆက်ထဲသို့ထည့်ပါအလွန်ချုံးမွေ့သည့်အထိအရှိန်ပြင်းပြင်းဖြင့်ရုံးမွေပါချက်ချင်းတောက်နိုင်ပါသည်ခွန်တခွားသည်နနတ်သည်ကြိုက်လန့်စိမ့်ဖြိုဤတစ်ချိန်မှာ6ခွက်စာခန့်ပါဝင်ပစ္စည်းများတန်းစင်တဲ့ရေ၄ခွက်တခွားသီးတစ်လုံးအခွန်ခွာထားပါရိုမိန်ဆလတ်တစ်ခွက်လီထားတဲ့နနတ်သီးခွက်တစ်ဝက်ကီဝီသီးခွက်တစ်ဝက်အခွန်ခွာထားပါကြိုက်လန့်6ရွက်မှ10ရွက်ထောပတ်သီးတစ်ချံဂျင်းတစ်စုံအမြင့်တလက်မခန့်တင်းနစ်တက်တဲ့ကာဘိုဟိုက်ဒရိတ်နေသောအချိုဓာတ်ကိုမီးစမ်းကြည့်ဖို့အချိုကိုရွေးချယ်ပါချမ်းလက်ထားနိုင်သည်လမ်းညွန်ချက်ပါဝင်ပစ္စည်းများအလုံးကိုတေချာစေးကြပါအလုံးကိုအရှိန်ပြင်းပြင်းဖြိုဆက်ထဲထည့်ပြီးခရင်ရတဲ့အထိရုံးမွေလိုက်ပါပျော်ရွှင်ပါစေဖြစ်နိုင်ရင်အော်ဂဲနစ်ပါဝင်ပစ္စည်းများကိုသုံးပါအောက်ပါချက်များရှိသူတွေတခွားသီးစားဖို့မသင့်လျော်ပါတွေးခဲစီတဲ့ဆေးများကိုတောက်သုံးနေတဲ့လူနာများသည်တခွားသီးကိုမတောက်သုံးသင့်ပါတခွားသီးမှာဗီတာမင်ကေကျွေးဝတာကြောင့်ဆေးအာနိသင်ကိုအားနည်းစေတာကြောင့်စေတောက်တဲ့သူတွေအနေနဲ့တခွားသီးမစားခင်ဆရာဝန်နဲ့တိုင်ပင်သင့်ပါတယ်။နှစ်ဝမ်းလျှော့တတ်ရင်လျှော့စားပါ။တခွားသီးမှာရေဓာတ်နဲ့အမြင့်ဓာတ်တွေကျွဲဝစွာပါဝင်တာကြောင့်အစာချေဖြည့်ရမှာအထောက်အကူဖြစ်စေနိုင်ပြီး
စာအိမ်အားနည်းပြီးဝမ်းပြတ်တတ်တယ်ဆိုရင်တခွားသီးကိုအလွန်ကြုံစားသုံးခြင်းဟာဝမ်းလျှော့ခြင်းကိုပိုမိုဆိုးရွားစေတာကြောင့်လျှော့စားတာကပိုကောင်းပါတယ်သုံးဝမ်းတွင်အေးတဲ့သူသူမဟုတ်အေးမိသူများလျှော့စားတဲ့တခွားသီးဟာအေးစာဖြစ်လို့တရက်ရွက်အားနည်းပြီးဘိုင်းနာတဲ့သူတွေအလွန်ကြုံစားရင်ခန္ဓာကိုယ်ကိုအေးစေတဲ့အတွက်အလွန်ကြုံမစားတဲ့မှာကိုဒီနေ့တော့ဒီလောက်ပါပဲအခုဗီဒီယိုကနေတင့်အတွက်အထောက်အကူဖြစ်မယ်လို့မျှော်လင့်ပါတယ်ဒီဗီဒီယိုလေးကိုသဘောကျတယ်ဆိုရင်ချိန်နှစ်သက်ချင်းစည်ရင်တွင်ချင်းမျှဝေခြင်းနဲ့မှတ်ချက်များချန်ထားခဲ့နိုင်ပါတယ်အားလုံးကျန်းမာရှင်လန်းကြပါစေနောက်ထပ်ဗီဒီယိုမှာပြန်တွေ့ကြမယ်ဘိုင်းဘိုင်း